จนว่า4,000กว่าเรายาวนี่ล่ะจนว่า3,800ยาวนะจนว่าบางทีบูมามาเดนนี่จนว่าไอ้แท้มาตะบ้าตะบ้าโหจนว่า900แท้หลุดได้เออจนว่ากุตุยาวลูกกว่าบลามาบากันซ้ํามั้ยซีบวายก็จนว่าปิงโกลงยินဖြစ်တယ်ကျွန်တော်တို့ရုပ်ပွားတော်တွေဇီဒီတွေစတိန်းလက်စတီးတွေဒီဖိုင်ဘာဂလတ်လုပ်ငန်းဒါတွေကတော့ကျွန်တော်ပုံမှန်လုပ်နေဒါတွေကကျွန်တော်ဖြူးဖြူးစင်စင်ပဲလိန်ညာပြီးလည်းမယူကျွန်တော်တို့ကြာတဲ့နဲ့နှုံသားလေးတွေနဲ့ကျွန်တော်တို့ယူတသားကျူတသားရှာဖွေစားတော့ကြတယ်ဒါကတော့ကျွန်တော်တို့ဆိုရင်လုံယုံဆိုရင်ဟိုတပည့်900,000ခုမခွန်နိုင်သေးဘူးအဲကိုဗစ်ကာလဖြစ်ကြတဲ့ကမိုင်းနဲ့ပြလာတာကျွန်တော်သခိုင်းဆက်မှုဆောင်အမြေတကွာရောင်းပြီးပြီးကျွန်တော်ဆက်မှုကကျွန်တော်ရဲ့လေဝင်တွေတွေကအာရောင်းပြီးပြီးကျွန်တော်မိုင်းနဲ့ပြလာတာဒါကကျွန်တော်တို့ဒီတပည့်တွေကျွန်တော်ဒီဝန်ထမ်းတွေနဲ့ကျွန်တော်တို့ဒီဖွဲ့တွေကျွန်တော်တို့ကြိုးစားရှာဖွေလာရင်းနဲ့ကြီးပွားလာတဲ့ပစ္စည်းတွေပဲလေဒီအပေါ်မှာကျွန်တော်တို့ကဟိုဒိုင်းတွေဆွဲကပ်ပြီးတော့အကုန်လုံးထွက်တော့လို့ပဲရမှာဒီကလေးတွေကကျွန်တော်တို့မိခိုးနေရတာအိမ်တော်သားကြားထားတဲ့သူတွေရောဆိုတော့ဝန်ထမ်းအယောက်80 80လောက်ရှိတာပေါ့သူတို့လေးတွေပုံမှန်လေပတ်ဖို့သူတို့နောက်ကမိသားစုတွေစာဝတ်တွေပြင်လဲဖို့အတွက်ကျွန်တော်2လကိုကျွန်တော်လသာတဝက်နဲ့900ရာခိုင်နှုန်းနဲ့စဉ်းခန့်လိုက်တယ်ကျွန်တော်မြေရောက်ပြီးတော့အဲ့အရာတွေအကျွေးပြန်ပေးလိုက်တာကျွန်တော်ရှုံးတယ်ဒါပေမဲ့ကျွန်တော်အပြည့်ပေးလိုက်တာကျွန်တော်အကျွေးကြံနေမှာစိတ်လို့သူတို့အဲအဲ့လိုမျိုးပေါ့ဟိုခုလုပ်ငန်းလုပ်နေရတာတော့မမြတ်ဘူးမမြတ်ဘူးဟာရောင်းရလိုက်မရောင်းရလိုက်ပဲရောင်းရရင်တော့ဟိုဝမ်းသာတပည့်တွေကိုခုကလာတာအကုန်လုံးအပြည့်ပေးတယ်အကုန်လုံးပြည့်ပေးတာကြားလိုက်ဟိုမခွန်နိုင်နေတာဈေးမှလေ9ရောက်ပဲမခွန်နိုင်သေးတယ်ဒါပေမဲ့ကျွန်တော်တက်နိုင်တဲ့ဘက်ကကျွန်တော်စံစီလေးတွေကျွန်တော်ပို့ပေးကျွန်တော်တက်နိုင်တာလေးတွေအဲ့လိုတော့ဆောင်ရွက်ပေးတယ်ဒီကတပည့်တွေတော့လာတာအကုန်ပြေးပြီးစဉ်းခိုင်းတာလေအဲဆေးမတွေတော့ကျွန်တော်လောလောဆယ်အပြည့်မခွန်နိုင်သေးတာကျွန်တော်အကျွေးတွေထပ်တင်ပါဆိုလို့အေးချမ်းချမ်းနေကျင်တာလေအဲပရက်ရှာကတော့ကျွန်တော်ဒီတားမရှိတော့ကျွန်တော်ရဲ့အလုပ်တွေအကုန်လုံးကဟိုကျွန်တော်ကအလုံးဟာသူ့စင်စင်နဲ့စင်အလုံးကိုချုပ်ရကျွန်တော်က main နေလောက်ပဲလိုတာပြီးတော့အရေးကြီးတဲ့ error တက်နိုင်တဲ့ဟာဆိုကျွန်တော်ဒီချက်ချင်းစရတာတို့ကအဲပြဿနာကိုနောက်တစ်ရက်နေမှနိုင်ကြပါမှ delay ဖြစ်မှကျွန်တော်ခွင့်မပြု။ဘာလို့ဆိုတော့ဒီခါနဲ့ရှင်းပြရမယ်။ပြဿနာမကြီးအောင်ပေါ့။အဲ့လိုမကြီးအောင်လဲလုပ်တယ်လို့အဲအဲ့လိုမျိုးဖိအားတွေလည်းကျွန်တော်မှတိတ်မရှိဘူး။မရှိဘူး။အဲကျွန်တော်တွေ့နေရတဲ့ဟိုဟာလုပ်ငန်းနဲ့ပတ်သက်တဲ့သူတွေကလည်းကံကောင်းကြတော့ကျွန်တော်လောက်တာဖိအားတွေနဲ့ရုပ်ပွားတော်တွေလောက်တော့ကျွန်တော်ဖုန်းကြီးတွေနဲ့တွေ့ရ။ဒီဇေဒီတစုစုဖျာပုံကဆရာတော်ကြီးတကယ်ကျေးဇူးတင်ပါတယ်ဖုန်းဖုန်းကျွန်တော်တနေ့ရှိပြီရချင်းကြော်တာ။ကိုဗစ်ကာလမှာလုံမစင်းရတဲ့လုံယုံပိတ်ထားလိုက်တယ်။ငါးလလက်ခံတာလေ။တနစ်ကြော်သွားပြီဖုံးဖုံးကဘာမှမဖြစ်ဘူး။အဲ့ဇေဒီကကျွန်တော်350ရှုံးတယ်။350ရှုံးတယ်။ကိုဗစ်ကာလပြီးတဲ့နောက်ပိုင်းကျွန်တော်ဘာဖြစ်သွားလဲဆိုတော့ဈေးတွေကကျွန်တော်စတိပြ9,000ကတသိန်း1,000ဖြစ်တာ။နှစ်ဆလေ။ကျွန်တော်တွက်ထားတဲ့ဟာတွေကကျွန်တော်တို့လုံဦးတွေပြန်ဖွင့်ခွင့်ရည်ဆိုတော့အဲ့ပစ္စည်းတွေကဈေးကထက်ဝက်ဖြစ်တာ။အဲ့ကိုရီရောကိုပြောင်းပါအဲ့ကြတော့ဖုံးဖုံးကပြန်ပေးရမလားမေးတယ်ဖုံးဖုံးကပေးပါနဲ့လို့ဖုံးဖုံးတော့ကိုဗီကြီးလူထားလေကိုဗီရုံသွားတယ်တပည့်တော့လူပြီးသားရပါတယ်လို့ဖုံးဖုံးကလည်းအဲ့ဖြာပွားလိုက်ဘယ်သူကြောက်နေယူလာတာကိုအကျဉ်းမနေတော့ဘူးစဉ်းပြေပါတယ်ဘာလို့သူတော်စင်နေနဲ့တွေ့ရတော့ကျွန်တော်အဲ့ဒါနဲ့နဲ့နဲတယ်တိကနိုင်နေသူကခွန့်လွတ်နိုင်နေပြီးတော့ကျွန်တော်ကိုလိန်ညာဖို့တော့တော်တော်နဲတယ်ဘာလို့ကျွန်တော်တို့တကယ်အမှန်ကန်အဲ့လိုလာဝယ်ကြတဲ့ခါကျတော့လိန်ညာပြီးလာဝယ်တဲ့ဟာတော့မတွေ့သေးဘူးပေါ့နော်အဲ့အဲ့ကြတော့ကျွန်တော်ကံကောင်းတာပေါ့ဒီလုပ်ငန်းကကျွန်တော်အဲကျွန်တော်တို့လိန်မပဲကိုယ်မလိန်ဘူးဆိုတော့အဆင်ပြေသွားပြီလေအဲအဲ့လိုမျိုးသူတော်စင်တွေနဲ့တွေ့ရတာများတယ်ဒါကြောင့်ကျွန်တော်သင်္ကန်းဆိုင်လေးလည်းဖွင့်ထားတော့ကျွန်တော်အဲအေးချမ်းပါတယ်လုပ်ငန်းအဲဟုတ်တယ်ဒါလေးလည်းကြာပြီကျွန်တော်တွဲထားတာဒါလေးတွေကတော့ကျွန်တော်ဝိတ္တန်နဲ့ကုံတာပဲကျွန်တော်တို့ပဲဝိတ္တန်နဲ့လူတာနဲ့လေဟုတ်တယ်ဒူဝန်ကတော့ကျွန်တော်အလုပ်ရုံစထောင်ခဲ့တဲ့ကျွန်တော်ကားထုတ်လို့ရေးလုပ်ခဲ့တဲ့ဒူဝန်လိုက်ထွက်တွေထုတ်ခဲ့တော့ဒူဝန်သင်္ကန်းကိုကျွန်တော်အဲ့ဒါလေး register လုပ်လိုက်တယ်အဲ့ဒါလေးကိုကျွန်တော်မူပိုင်ခွင့်ရထားတယ်ပြီးတော့မင်္ဂလာသင်္ကန်းဆိုတာကျွန်တော်မင်္ဂလာရှိအောင်လို့မင်္ဂလာသင်္ကန်းလေးဒီနှစ်ခုတော့ကျွန်တော်မှတ်ပုံတင်ထားအဲ့ဒါလေးတော့ရှိတာအဲ့နာမည်နဲ့ထုတ်လာဝယ်မှပဲတချို့ကြတော့လေရင်းပြီးတော့ဘယ်ဖုန်းကြီးကြောင်းကဘာလုပ်မယ်ဆိုရင်လာအဲ့ဒါရှိရလीအဲဒီလိုကိုအတိမိတ်စေတဲ့ကသင်္ကန်းရချင်တယ်ဆိုကျွန်တော်က4,000ခွဲလောက်ရောင်းနေတာကျွန်တော် 3,800 နဲ့ရောင်းတာကျွန်တော်ဘာလို့ဆိုတော့ဘူမမာတင်နေကျွန်တော်အဲ့ထဲမှာတဘာတဘာကိုကျွန်တော် 900 ထက်လူတားအဲကျွန်တော်ကုသိုလ်ရအောင်လို့ဟောဘလာမပါကန်ဆမ်းမယ်ဖုံးဖုံးနေသင်္ကန်းပြန်လာတဲ့900ကပ်ပြီးသားပဲအဲသင်္ကန်းတိုင်းမှာထည့်ထားပြီးတော့ဘုံမမတင်သင်္ကန်းကိုကျွန်တော်တို့ကအမြင်မှာ4,000ခွဲလောက်ရောင်းတယ်ကျွန်တော်3,800ရောင်းတယ်
ကျွန်တော်ကလှူရင်းရောင်းတာလေဟုတ်ကဲ့အဲ့ဒါအဲ့ဒါတော့တရားတရားပါဗျာကိုကဘုန်းကြီးတန်ခါးတွေနဲ့ဆုံးခံမြဲနေလိုက်နေတော့အင်းတဘာတဘာကို900လောက်တော့ငါလှူနိုင်တော့ပါလေသူလူကျင်တာဆိုပြီးအထည့်ထားပြီးတော့လူတဲ့သူကလည်းကုသိုလ်ရမှာကျွန်တော်လည်းကုသိုလ်ရအဲ့လိုသူမချဲ့တော့အချင်းယုံကိုပဲချောင်းနေတာဘလို့ပြောရမလဲဆိုရင်ဒီကျွန်တော်တို့မီဒီယာကွင်းကိုကြည့်ရှိနေတော့တိတ်ချီသူပြည်သက်နေအဲကျွန်တော်ခုနကတပညာအားလုံးစိတ်ချမ်းသာခြင်းကိုကြည့်ကြပါခြင်းပြည့်စုံပါစေအဲကျွန်တော်တို့အကြံလေးပြုပြီးတော့အကြံလေးပေးချင်တာတွေကတော့ဗုဒ္ဓဘာသာများဆိုရင်ပေါ့နော်ကျွန်တော်တို့ဗုဒ္ဓဘာသာများဆိုရင်တော့ကျွန်တော်တို့ဒါနတွေမရက်ပါနဲ့လို့ကျွန်တော်တို့ဝိပဿနာတရားလဲအထုသင်ပါတယ်လို့ဒါလေးတွေအကျိုးရှိမှာပါလို့နေ့စဉ်ပြီးတော့တရားလေးတွေများများနာပါလို့ဒါလေးတွေကအကျိုးရှိမှာပါလို့ကျွန်တော်တို့မသိနိုင်တဲ့အတိတရားတွေကအဲ့ဒီအနေနဲ့ရနိုင်တာအဲ့ဒါကြောင့်ကျွန်တော်တို့ပြီးတကတ်တယ်လဲတော့မသိနိုင်ဘူးလေအဲဆရာတော်တွေကစင်ရခံပြန်မှခံပြီးတော့နှစ်လလနှစ်340တင်ပြီးမှလိုတကူလေးကြားရတာ1မိနစ်တစ်စက္ကန့်နဲ့ကျွန်တော်တို့ကြာအတိတရားတွေတားတော့လေတရားနိုင်အရန်ကောင်းပါတယ်လို့အကြံပြုချင်ပါတယ်